Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ပတ်စံချွေတာခြင်းတဲ့သူတွေအတွက်နှစ်သိန်းဝန်းကျင်တန်ဖုန်းနှလုံးဝင်ကွန်ပဲလုပ်ပေးမယ်။ဆိုတော့တိတ်မကြသေးရင်ကမှထွက်ထားတဲ့ Redmi A1 ရဲ့2020လောက်တုန်းကတည်းကထွက်ထားပြီးတော့အခုထိ budget ဖုန်းနေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ရွေးချယ်ခြင်းစရာဖြစ်နေသေးတဲ့ Redmi 9A ရဲ့အဲ့နှစ်ကောင်ကိုရှက်ကြည့်လိုက်အောင်ဆိုဒီနေ့ဗီဒီယိုဖျက်မြောက်ရေးကိုကူညီပေးထားတာကတော့ကြော် mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကြုံပိုင်းမော်လမြိုင်ကိုတစ်ချက်ပတ်ကြည့်ကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကြုံပိုင်းမော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုတော့ design မိုင်းမှာတော့အခုမှထွက်ထားတဲ့ A1 ကအရောင်တွေကအစတိတိတတပိုလှနေတာအမှန်ပဲငယ်ရွယ်နုပြိုနေတော့မယ်ပေါ့နော်နှစ်ကောင်စလုံးကတော့ plastic ပဲဆိုပေမဲ့ A1 ရဲ့ rubberized plastic ကဒီ leather bag ပုံစံမျိုးရအောင်လုပ်ပေးထားတဲ့အတွက်ကင်ရတဲ့ hand feeling မှာပိုကောင်းတယ်ကင်မရာကတ်အောက်မှာလည်း A1 ရဲ့ပုံစံပိုလှတယ်နှစ်ခုစလုံးကတော့ back cover texture လေးတွေပါနေတာမို့လို့လက်ရသိမ့်မထင်ဘူး plastic ဖြစ်နေတဲ့အတွက်ကြောက်ခွဲမှာဘာညာလဲတော့စိတ်ပူစရာမရှိဘူးဆိုတော့ cover မတက်ဖဲနဲ့ကင်မယ်ဆိုလို့ရှိရင်ကင်လို့ရတယ် Redmi A1 ရဲ့ထူးခြားချက်က the speaker ကိုအပေါ်ဘက်ချမ်းမှာပို့ထားပြီးတော့ 3.5mm ချက်ကိုအောက်ဘက်မှာထားထားတယ် 9A ကကြတော့ dynamic firing speaker ရဲ့ 3.5mm ချက်ကြီးကအပေါ်ဘက်ချမ်းမှာရှိတယ်speaker quality ကတော့အတူတူပဲအတန်းကျဲတဲ့လောက်တော့ကျဲတယ်နှစ်ခုစလုံးက type c နဲ့တော့မဟုတ်ဘူးဒီနေရာမှာ2020တုန်းကထွက်ထားတဲ့ 9A ကတော့ထားပါတော့2020တုန်းကမှုလို့ပေါ့နော်အခုမှထွက်ထားတဲ့ A1 ကကြတော့ type c ဖြစ်ကိုဖြစ်တဲ့လို့ထင်တယ်ဘယ်လိုပဲပြောပါဗျာ overall build quality design မှာ A1 ကအများကြီးပိုသားတယ် okay ဆိုတော့ display ဘက်ကိုဆက်မယ်အရှိတ်ဘက်ချမ်းမှာက notch နဲ့ချင်းထူကြီးနဲ့အဲ့ဒါတော့နှစ်ကောင်စလုံးအတူတူပဲ display ကလည်း specs အရအတူတူပဲ 6.5 inches 720p display LCD ပေါ့နော် 400 nits typical brightness ရတယ်တကယ်တမ်းနှစ်ခုရှင်သုံးကြည့်လိုက်တဲ့အခါမှာကျတော့ Redmi A1 ကcolor ri contrast ri brightness ri 3 ခုစလုံးမှာတိတိတတ်ပိုကောင်းတယ်ဆိုတော့ specification မှာဟာပဲဖတ်တာထက် display တစ်ခုရဲ့ quality ကအပြင်မှာကြီးမှတိတာလားဆိုတာဒီမှာအများကြီးမြင်သာစီတယ်ပေါ့နော် 9A မှာက तू က color tint က green ဘက်ပေါ့နော်အစိမ်းအောင်ဘက်ကိုတန်းနေတယ်ပြီးတော့အမဲအောင်တွေကိုလည်းကောင်းကောင်းမပြပေးနိုင်ဘူးနှစ်ခုစလုံးကတော့ LCD ဖြစ်နေတဲ့အတွက် true black ကတော့မရနိုင်ဘူးဒါပေမဲ့ A1 ရဲ့အမဲကပို့ပြီးတော့ deep black ဖြစ်တယ်ပေါ့နော်ဒါတွေကဒီနှစ်အတွင်းမှာ budget LCD panel တွေရဲ့ technology တွေပိုကောင်းလာတာကိုသိသာစေတယ်။ဆိုတော့ display ဘက်မှာလည်း Redmi A1 ကပိုသဘောကျစရာကောင်းတယ်။ Okay, ဆိုတော့ performance ကဒီဖုန်းနှလုံးစလုံးက MediaTek ရဲ့ entry level SoC တွေကိုသုံးထားတာ။ထူးဆန်းတာက Redmi A1 မှာသုံးထားတဲ့ SoC ကလွန်ခဲ့တဲ့၄နှစ် 2018 တုန်းကထွက်ထားတဲ့ Helio A22 ဆိုရယ်ကောင်။ဆိုတော့တော်တော်လေးတော့ခေနောက်ကျနေပြီလို့ပြောလို့ရတယ်။ Redmi 9A မှာကျတော့2020တုန်းကထွက်ထားတဲ့ Helio G25 ကိုသုံးထားတာနှစ်ခုစလုံးက 12 nanometer SoC ပဲဒါပေမဲ့ G25 က performance ကို၄လုံးရဲ့ efficiency ကို၄လုံးရဲ့ပါတဲ့ 8 core CPU မှာသူက big little architecture နဲ့သုံးထားတာဗျာဆိုတော့ power efficiency မှာပိုကောင်းတယ် A22 ကကျတော့သူက 4 core ပဲဆိုတော့ raw performance အပိုင်းမှာ G25 သုံးထားတဲ့ Redmi 9A ကနည်းနည်းပိုကောင်းတယ်ဒါပေမဲ့တခုရှိတာကဒီလိုမျိုး entry level ဖုန်းတွေမှာ UI ကအရင်စကားပြောတယ် UI ကပေါ့ရင်ပေါ်သလောက်လင်းရင်လေးသလောက် SoC တွေကရုံးဝကန်ရတာမျိုးရှိတယ် Redmi A1 မှာသုံးထားတဲ့ကောင်က Android 12 Go Edition ဆိုတော့ 9A မှာသုံးထားတဲ့ Android 10 base MIUI 12တက်စာလို့ရှိရင်အများကြီးပိုပေါ်တယ်ဆိုတော့ Google Apps တွေကလွဲလို့ဘာ bloatware တွေ theme တွေ skin တွေဘာတစ်ခုမှမပါဘူးရိုးရိုးရှင်းရှင်းပဲဆိုတော့တကယ်တမ်းသုံးကြည့်လိုက်တဲ့အခါမှာကျတော့ Redmi A1 က app အဝင်အထွက်တွေမှာပုံမြန်တယ်ပိုသုံးလို့ကောင်းတယ်လို့ခံစားရတယ်ပြီးတော့ recent မှာ Google Translate တို့ text to speech တို့အဲ့ဒီကောင်တွေကို Google Lens integration နဲ့အလွယ်တကူသုံးလို့ရတာမျိုးကလည်း Android 12 Go Edition သုံးရတာရဲ့အသာချက်အားနည်းချက်ဆိုလို့ရှိရင်ကျတော့ MIUI 12 lock feature တွေမစုံဘူး customization မှာတိတ်မကောင်းဘူးဘယ်လိုပဲပြောကျွန်တော်ကကျတော့ဒီလိုမျိုးနှစ်သိန်းနံဖုန်းမှာဆိုလို့ရှိရင် Android 12 Go Edition လိုမျိုးပုံပေါ်ပါပါ pure Android ပုံစံမျိုးနဲ့နည်းနည်းဆင်တဲ့ကောင်မျိုးပို့သဘောကျတယ်အဲ့ကောင်ကလည်းပိုတင့်တော်တယ်လို့ထင်တယ်။ Android version ပိုမြင့်တဲ့အချက်ကလည်း security ဘက်မှာအနည်းငယ်များပိုပြီးတော့အားသာလိမ့်မယ်။ပြီးတော့ raw performance မှာသူက 9A ကပိုကောင်းတယ်ဆိုပေမဲ့ user experience မှာကျတော့ A1 ကပိုကောင်းသွားစေတယ်။
So game ကတော့ reload form မျိုးမှာ blue မှာတိတ်ဆော့လို့အဆင်မပြေနိုင်ဘူး So တော့ game ဆော့မယ်ဆိုလို့ရှိရင်တော့ ဒီတဲ့ performance နည်းနည်းပိုကောင်းတာကိုရှာဝေဖို့သင့်တယ်လို့ထင်တယ်ပေါ့နော် camera မှာကျတော့ Redmi 9A မှာ 13 megapixel main camera ပါတယ် A1 မှာကျတော့ 8 megapixel ပဲပါမယ် Redmi A1 မှာ second camera နဲ့ ဘိုးတော်ဖေဟာ 4 ဘက်သွားခက်လောက်က ဒီ 240p လောက်ပဲရိုက်လို့ရတဲ့ 0.8 megapixel QVGA sensor ကိုထည့်ထားတယ် ဘာဖြစ်လို့လဲတော့မသိဘူး depth sensor လောက်ဆိုလို့ရှိရင်တော့မှ make sense ဖြစ်သေးတယ် ဆိုတော့ camera quality ကတော့အခုရှင်းပြထားတဲ့ဟာတွေဝယ်ကြည့်လိုက်ပါ Okay, battery နည်းနည်းမှာနှစ်ကောင်စလုံးက9000mAh ပက်ထရီပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက်လောက်အေးဆေးသုံးလို့ရတယ်အပြန်သွင်းမယ်ဆိုလို့ရှိရင်10W ချာဂျာတွေပါတယ်ဆိုတော့ဒီဘက်မှာလည်းနှစ်ခုစလုံးကအတူတူပဲဆိုတော့အဆုံးသတ်အနေနဲ့ပြောမယ်ဆိုရင်ကျွန်တော်ကတော့ဈေးအတူတူခြင်းဆိုလို့ရှိရင်အသစ်ထွက်ထားတဲ့ Redmi A1 ကိုအများကြီးပိုသဘောကျတယ်သူကဒီဇိုင်းနဲ့ရှင်မလားဘီလ်ကွာလတီရှင်မလားဒီစပလေးမြိုင်းရှင်မလားပြီးတော့ UI မှာရှင်မလားအကုန်စလုံးမှာဒီနှစ်သိန်းဝန်းကျင်ဖုန်းတစ်လုံးနဲ့ပို့ပြီးတော့ ကိုင်းကြီးတဲ့ specification ရှိတယ်လို့ထင်တယ် ဆိုတော့တကယ်လို့ခင်ဗျားက2,400ဝန်းကျင်မှာအဆင်ပြေမဲ့ဖုန်းတစ်လုံးရှာနေတယ်ဆိုလို့ရှိရင် Redmi A1 ကိုကောင်းကောင်းကြီး recommend ပေးခြင်းတယ် ဆိုတော့ ခင်ဗျားတို့ထဲမှာ Redmi A1 ကိုတုံးနေကြတဲ့သူတွေရှိပြီလား အခြေအနေတွေဘယ်လိုရှိလဲ ဟောက comment တွေမှာဝင်ရောက်ဆွေးနွေးညွှန်ကြားလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပါ